ကဘာရဲ့လက်ခံနဲ့အခြေအနေတစ်ခုရှိရလိမ့်မယ်။ခုမှဆိုတော့ကွာရိုးရိုးစိန်ခေါ်ပွဲတွေမှာဆိုလို့ရှိရင်မောင်ဖြူနဲ့မောင်မင်းကိုလေးကျင်တူတူဖြစ်စေမတူတူဖြစ်စေလူတူတော့တယောက်ကနေပွဲသွင်းသူဟာသဘောကျတယ်ဆိုရင်ထုတ်ခိုင်းတယ်ကွာ။ရွှေကပတ်ဘိုလူပွဲဆိုရယ်စနစ်ကြတော့အဲ့လိုမဟုတ်တော့ဘူး။ကိုလေးကျင်လိုက်ဖြစ်သွားတယ်။ဒီကိုလေးကျင်တဲ့တန်းမှာမောင်ဖြူမောင်ဝါမောင
ကောင်းဆုံးချန်ပီယံပေါ့ကွာဝိတန်တန်းစီရဲ့ချန်ပီယံအဖြစ်နဲ့တတ်မှတ်ပြီးဟိုတတ်မှတ်ချက်ကိုခေါ်ထုတ်ဖို့အတွက်ရှူပါဟိုလူဝင်များစုပြီးတော့လှုပ်တာဖြစ်တယ်အဲ့ဒီအဖြစ်မှာတော့ဝိတန်လိုက်ပေါ့ကွာတရားဝိတရားဟိုရွှေတူဝဟိုမောင်ကြီးဝမ်ချိုင်း ဒီပြိုင်ပွဲမှာကျိုးဝိုင်းနိုင်သူကြီးဖြစ်ဦးတီးရရာသာကဆောင်ရွက်မှာဖြစ်ပါတယ်